အားလုံးမင်္ဂလာပါကျွန်တော်ပြပေးမှာကဒီSaba Link 15ကို download ရဲ့နည်းကိုကျွန်တော်ပြပေးမှာပါအဲ့ဒီ program ကိုဝယ်ယူရတာပေါ့နော် free ရတဲ့နည်းလမ်းကိုကျွန်တော်ပြပေးမှာဖြစ်ပါတယ် okay Saba Link ရတော့ဒီအရင်တော့ကဆိုရင်စနစ်ပေါ့နော်အခုကြတော့2016ကနေ2019ထွက်တဲ့အသစ်ပေါ့နော်အဲဒီ Saba Link ကိုကျွန်တော် download ရအောင်internet browser ကိုကျွန်တော်အသုံးပြုမှာဖြစ်ပါတယ် Google Chrome နဲ့လည်းရတယ်အဲ Saba Link ကို15ကိုကျွန်တော်ဒီမှာအဲ့ဒီ link ကိုကျွန်တော် video ထဲမှာထည့်ထားမယ်နော်အဲ click ထောင်းလိုက်နေဒီနေရာရောက်လာနေ download လောက်ပေါ့နော် okay download ပြီးတော့ပြီဆိုရင်သူ့ရဲ့ပုံစံကဘယ်လိုလာမလဲဆိုရင်ကျွန်တော်တို့ဒီ file နေမှာတွားမယ် okay အဲ့ဒီ file နေမှာတွားမယ် download နေမှာတွားလိုက်မယ်နော်အဲ့ဒီ Saba Link ရတော့ခဏလေးကျွန်တော်ပြောတဲ့အတိုင်းနော်အဲ့ဒီသူ့ရဲ့အဲ့ဒီ file ကိုရသွားရင်ね okay ကျွန်တော်ပြောလို့မရတာပါဒီခဏတော့ကဒီအဲ့ဒီ program ကို download မလုပ်ခင်ဒီဝင်းဝါစီးဖို့လိုပါတယ်ဝင်းဝါကြတော့လူတိုင်းသိမလို့ကျွန်တော်ထင်ပါတယ်အဲ့ဒီဝင်းဝါ program ကိုလည်းကျွန်တော် video ထဲမှာကျွန်တော်ထည့်ထားမယ် download လုပ်ရအောင်ပေါ့နော်ဝင်းဝါကြတော့ပါလုပ်ပေးရဲဆိုရင် file တွေကို open လုပ်ပေးတယ်ဟာပါ okay အဲ့လိုလောက်ပြီးသွားပြီဆိုရင်ဒီ file အဲ့ဒီ Saba Link နေရာကို regular လောက်နော် regular လောက်ပြီးဆိုရင်ဒီ Saba Link နေရာကို click ထောက်လိုက်နေဒီ file လေးတစ်ခုရလာလိုက်မှာနော်ဒီမှာ Saba Link မှာအဲ့ဒီ file နေရာကို click လောက်ပါ okay click လောက်ပြီးရင်ねကျွန်တော်ဘယ်နေရာတွားရမလဲဆိုရင်ဒီအဲ့ဒီသူ့ရဲ့ license key ကိုဒီနေရာကို click လောက်ပါသူ့ရဲ့ license key ပေါ့နော်သူ့ရဲ့ license key ကြတော့အရင် copy လောက်ရမှာဖြစ်ပါတယ် okay အဲ့ဒီ Saba Link ကိုဒီနေရာမှာ copy လောက်ပါအမှကျော်လောက်တဲ့အတိုင်းပဲလိုက်လောက်ပါနော်ဒီတစီစီကိုတွားမှာဖြစ်ပါတယ် okay အဲ့လိုပြီးသွားရင်ねကျော်တော့ဘယ်နေရာလောက်ရမလဲဆိုရင်ဒီအဲ့ဒီခေါက်ထားလိုက်ပါခဏခေါက်ထားပါနော် okay အရင်ခေါက်ထားပါအဲ့ဒီ file နေမှာတွားမယ်ခုကျွန်တော်လောက်မယ်နေကြတော့နည်းနည်းခပ်ပါတယ်ဒီလေးအပေါ်ဆောင်နေရာကိုထောက်လိုက်ပါထောက်လိုက်ပြီးရင်ねဒီအဲ့ဒီ key အပေါ်နေရာကို right click လောက်ပါ right click လောက်ပါနော်ဒီနေရာရောက်လာရင်ねဒီအဲ့ဒီ key နံပါတ်ကို right click လောက်ပါ right click လောက်ပြီးရင် run လောက်ပါနော် okay အဲ့လိုလောက်လို့ဆိုရင်အဲ့လိုလောက်ပြီးသွားပြီဆိုရင် command crop ဖွင့်လာလိုက်မှာ yes ကိုလောက်ပေးလိုက်ပါ okay yes ကိုလောက်ပေးလိုက်ရင်ねဒီနေရာရောက်လာရင်ねကျွန်တော်ခဏကlicense key ဒီ key နေရာကိုclick ထောက်လိုက်ပါ okay ထောက်လိုက်ပါအဲ့ဒီ key နေရာကိုအရင်ပိတ်လိုက်နော်ပိတ်လိုက်ပြီးရင်ဒီ Saba Link 15ကိုအဲ့ဒီ Saba Link 15ကိုopen လောက်ပါ open လောက်လိုက်ပါနော် okay တစီကိုကျွန်တော်တွားမယ်ဘယ်လိုအခြေအနေရှိလဲဆိုရင်ကြည့်အောင် okay yes ကိုလောက်ပေးလိုက်ပါ okay အဲ့ဒီ Saba Link ကိုဖွင့်လာလိုက်အောင်နော် okay ဒီနေရာရောက်
okay သူရဲ့ပူပန်ကြတော့ဖွေးလာပြီးတော့ကျွန်တော်ဒီနေရာမှာဘာမှမလောက်ပါနဲ့ဒီlanguage နေရာကိုရွေးလို့ရတယ်ကျွန်တော်ကြတော့ English တခုပဲထားပါဒီနေရာမှာကြတော့ဒီ server link 15ပါနော်ခဏကျွန်တော်ပြောရတဲ့အတိုင်း next နဲ့တွားပါ okay ပြီးသွားနဲ့ agree okay ခဏစောက်ပေးပါ okay ဒီနေရာမှာကြတော့ကိုယ့်ရဲ့ computer ကိုမတီးရပါနော်ဒီမြန်တယ်လို့နေရင် computer နေရင်စောက်လိုက်ရမယ်မြန်လာလို့ဆိုရင်ခဏပဲပြီးသွားမှာမနော်အဲ့ဒီ server link ကြတော့ကျွန်တော်ဖူပိုင်းစင်းမှာအခုကျွန်တော် download ပြနေတာပါဒီဖူပိုင်းစင်းစောက်ကြည့်အောင်ဘယ်လိုလာမလဲဆိုရင်လာနဲ့အဲ့ဒီ server link နေရာရောလဲလောက်လိုက်ပါပြီးလို့ဆိုရင်သူ့ရဲ့ program ကိုဖွေးလာလိုက်ပါနော်ဖွေးလာလိုက်အချိန်မှာဆိုရင်ဒီအဲ့ဒီ server link ကိုအဲ့ဒီနေရာကိုလက်ထောက်လိုက်နဲ့ဒီနေရာသူ key number ကိုသူတောင်းတော့မနော် okay အဲ့လိုတောင်းလိုက်နဲ့ဒီလိုခဏခောက်ပေးလိုက်ပါခောက်ထားလိုက်ပါနော်ခောက်လိုက်ပြီးရင်ဒီခဏငါဒီ file နေရာကိုတွားမယ်တွားပြီးရင်ဒီကျွန်တော်ဒီအပေါ်ဆောင်တစ်ခုကိုကလဲလောက်ပါလောက်ပြီးသွားနဲ့ဒီနေရာကိုဒီ server link ဒီအဲ့ဒီ key ကိုopen လောက်ပါ okay yes ကိုလောက်ပေးလိုက်ပါနော် okay ခဏစောက်ရအောင်ဘယ်လိုချင်းနေလာ了မလဲဆိုရင် yes ကိုလောက်ပေးလိုက်ပြီးရင်ဒီ server link ကိုဒီခဏငါဒီ copy လောက်ပါ okay ကျွန်တော်လက်တွေ့ပြအောင်ကျွန်တော်ပြပေးမယ် အဲ့ဒီ key ကိုကျွန်တော်တို့လိုက်မှတ်ရမှာနော်လိုက်မှတ်ရမှာဖြစ်ပါတယ် okay ကျွန်တော်လိုက်ဖတ်ကြည့်မယ်လိုက်ကြည့်ဘယ်လားအဲ့ဒီနံပါတ်4ရဲ့အောက်ဆုံးဟာကြတော့သူရဲ့ key ကိုနော် okay သူရဲ့ line chain key ကိုပြောတာပါcopy လောက်လိုက်ပါနော် copy လောက်လိုက်ပါ okay copy လောက်ပြီးရင် right လောက်ပါ right လောက်copy ပြီးရင်ဒီ server link နေရာကို paste လောက်ပါ right လောက်နဲ့ paste next yes ရိုက်ကိုလောက်ပေးလိုက်ပါနော် okay အဲ့ဒီမမှန်လို့သူပြောတာပါ okay အဲ့ဒီ server link ခဏတော့ copy လေးအဲ့ဒီအပေါ်ဆောင်တစ်ခုကို copy လောက်ပါ okay ခဏတော့ဒီနံပါတ်2နံပါတ်1တစ်ချက်တော့ကအဲ့ဒီသူ့ရဲ့ license key မဟုတ်ဘူးနော် okay ကျော်လဲဒီမှာလဲကျွန်တော်လိုက်ပြီး copy လောက်မှာဖြစ်ပါတယ်ကျော်ဒီသူ့ရဲ့ license key ကိုလဲကျော်မတီးဘူးနော် okay ကျော်တော့လိုက်လောက်ရအောင် okay လောက်ကြည့်အောင်ကြည့်အောင် okay ခဏ copy လောက်ထားတယ်ဆိုရင် right လောက်ပြီးတော့ paste လောက်ပါပြီးရင် next okay yes ကိုလောက်ပေးလိုက်ပါ okay အဲ့ဒီ server link ကြတော့ကျွန်တော်အဲ့ဒီသူ့ရဲ့ license key ကိုမှန်သွားပြီနော် okay လောက်ပေးလိုက်ပါနောက်ထပ်ပြီးတော့ကျွန်တော် okay လောက်ပေးလိုက်ပါပါလာလိုက်မှာဖြစ်ပါတယ်အဲ့ဒီ server link 15ကိုလည်းနောက်ထပ်ဗီဒီယိုအပိုင်းလေးတွေကိုကျွန်တော်လောက်ပြပေးမှာဖြစ်ပါတယ်ဘယ်လိုအတောင်ပြုလို့လဲဆိုရင်အဲ့ဒီ server link နေရာကို okay အဲ့လိုပေးလို့မရဘူးဆိုရင်ဒီ okay ကျွန်တော်တို့ key ကိုဒီ license key ကိုထည့်ထားပြီးလို့ဆိုရင်ကျွန်တော်ခဏခဏကြော်ပြောရတဲ့အတိုင်းပါနော် license key ထည့်ထားပြီးဆိုရင် yes နေရာကိုမတွားပါနဲ့ဒီ notice နေရာကို clear လောက်ဝင်ပြီးရင်close လောက်ပေးလိုက်ပါ
ပြီးတော့ပြီးဆိုရင် server link ကြတော့ပွေလာလိုက်မှာနော်ပွေလာပြီးလို့ဆိုရင် skip နေရာကိုလောက်ပါโอเคကျွန်တော်တို့အတောင်းပြုလို့တဲ့ဒီ server link 15ကိုကျွန်တော်တို့အခုအတောင်းပြုလို့ရပါပြီနော်โอเคဒီနေရာမှာသူပေါ်လာလိုက်မှဖြစ်ပါတယ်โอเคအဲ့ဒီနောက်ပိုင်းမှာလဲကျွန်တော်ပြောပြပေးမှာနော်ဒီဘယ်လိုအခြေအနေရှိတယ်လဲအဲ့ဒီ server link 15ကိုโอเคကျွန်တော်ပိတ်လိုက်မယ်โอเค no လောက်လာပါအဲ့ဒီတောင်းခုစလောင်းကိုအတောင်းပြုရပါတယ်အဲ့ဒီပုံပန်ကြတော့အရင်ကောင်းပါတယ်โอเคအားလုံးအဆင်ပြေကြမလို့ကျွန်တော်မျှော်လင့်ပါတယ်အားလုံး bye bye